အားလုံးပဲမင်္ဂလာပါရှင် Audio ပို့လိုက်ပြီးပိုင်း Iman ဆိုတဲ့ channel လေးကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီနေ့လေးမှာအမှတ်တရအနေနဲ့ဖတ်ပြပေးခြင်းတဲ့ဆောင်းပါးလေးကတော့စာရေးဆရာမများနာရှိတမ်းမျှဝေထားတယ်လူတစ်ယောက်ကကိုယ့်ကိုတကယ်တန်ဖိုးထားတယ်ဆိုတာကိုဘယ်လိုသိနိုင်မလဲတဲ့သဘောကျနှစ်သက်မိတဲ့ဆောင်းပါးလေးတစ်ပုဒ်ပါနားထောင်ဖြစ်တဲ့သူလေးလည်းနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်ရှင်ဆိုတော့ဆောင်းပါးလေးကိုစပြီးတော့ဖတ်ပြပေးပါမယ်ဆောင်းပါးလေးရဲ့အစမှာအသက်အရွယ်ရလာတဲ့အခါတိလာတာလေးတစ်ခုကလူတစ်ယောက်ကကိုယ့်ကိုတကယ်တန်ဖိုးထားရင်သူ့ဘဝတွေကအရှားပါဆုံးအရာတစ်ခုကိုကိုယ့်အတွက်ပေးတတ်တယ်ဆိုတာလေးပါအဲ့ဒီအရာလေးကဘာလဲဆိုတော့အချိန်ပဲဖြစ်ပါတယ်ပိုက်ဆံကပြန်ရှာလို့ရတယ်ပစ္စည်းကလည်းပြန်ဝယ်လို့ရတယ်စကားကလည်းပြန်ပြောလို့ရပါတယ်ဒါပေမဲ့ကုန်သွားတဲ့အချိန်တွေကတော့ဘသူစီကမှပြန်တောင်းလို့မရပါဘူးအခုခေတ်မှာလူတိုင်းနေပါကအလုံညာကြပါတယ်အလုံမိသားစုကိုရေးကိုရာပြဿနာဖုန်းတွေကအနောက်အရှက်တွေစိတ်ပင်ပန်းမှုတွေကြားမှာလူတစ်ယောက်ကကိုယ့်အတွက်အချိန်ပေးတယ်ဆိုတာပေါ်တည်တည်မဟုတ်ပါဘူးကိုယ့်ရဲ့စာကိုပြန်ဖတ်ပြီးတာကိုယ့်ရဲ့အတန်ကိုနားထောင်ပြီးတာကိုပြောချင်တာတွေကိုမဖြတ်တောက်ပဲထိုင်နားထောင်ပြီးတာကိုအစင်မပြေချိန်မှာဘာဖြစ်နေတာလဲလို့မေးပြတာလေးကအစအဲ့ဒီအရာလေးတွေကကြီးမားတဲ့လက်ဆောင်တွေပါပဲတခါတလေမှာလူတွေကတန်မိုးကြီးတဲ့ပစ္စည်းတွေပေးမှချစ်တယ်လို့ထင်တတ်ကြပါတယ်တကယ်တော့တန်မိုးအကြီးဆုံးဆိုတာသူ့ဘဝတွေကမအားတဲ့အချိန်တစ်ပိုင်းကိုယ့်အတွက်ခွဲဝေပေးတာပဲဖြစ်ပါတယ်ဆက်ဆံရေးတစ်ခုမှလည်းအချိန်ပေးတယ်ဆိုတာအမြဲတမ်းအတူရှိနေရမယ်လို့မဆိုလိုပါဘူးနေ့တိုင်းဖုန်းတွေဆက်နေရမယ်လည်းမဟုတ်ဘူးအမြဲတမ်းအနားမှာထိုင်းနေရမယ်လည်းမဟုတ်ပါဘူးဒါပေမဲ့ကိုလိုအပ်တဲ့အချိန်မှာတော့လုံးဝပြောင်းမသွားဘူးကိုစိတ်ညစ်နေတဲ့အချိန်မှာလည်းမအားဘူးဆိုတာမျိုးနဲ့အကြောင်းမပြဘူးကိုတကယ်အရေးကြီးတယ်လို့ခံစားရအောင်တနည်းနည်းနဲ့ပြသပေးတယ်လူတစ်ယောက်ရဲ့စိတ်ရင်းကိုသိချင်ရင်သူကိုအချိန်ပေးသလားမပေးဘူးလားဆိုတာနဲ့ကြည့်လို့ရပါတယ်တဲ့လူတစ်ယောက်ကကိုတကယ်တန်ဖိုးထားတယ်ဆိုရင်ကိုအတွက်အချိန်တစ်ခုတော့ဖန်တီးပေးတတ်ပါတယ်မအားတဲ့ခြားကမေးတယ်ပင်ပန်းနေတဲ့ခြားကနားထောင်ပေးတယ်ဝေးနေတဲ့ခြားကမမေ့ဘူးပြဿနာတွေများနေတဲ့ခြားကကိုပြစ်ထားတယ်လို့မလုပ်ဘူးအချိန်ပေးတယ်ဆိုတာအမြဲတမ်းအားနေလို့တော့မဟုတ်ပါဘူးတခါတလေကိုလည်းပဲပင်ပန်းနေရင်နဲ့တခြားလူတယောက်ကိုစိတ်တမကြစေချင်လို့ပေးလိုက်တဲ့မြတ်တာတွေရှိဘူးပါလိမ့်မယ်။ဒါကြောင့်ကိုအချိန်ပေးလာတဲ့သူတွေကိုမလျှော့တွက်မိဖို့လိုအပ်ပါတယ်တဲ့။လူတယောက်ရဲ့အချိန်ကိုရတယ်ဆိုတာသူ့ဘဝရဲ့တစ်စိတ်တစ်ပိုင်းကိုရလိုက်တာနဲ့အတူတူပါပဲ။ဗုဒ္ဓဒေသနာဘက်ကကြည့်ရင်လေဘဝဆိုတာခဏလေးပါ။လူအသက်ဟာမနှက်ဖြန်အထိအမခံချက်မရှိပါဘူး။ဒီနေ့ရှိနေတဲ့သူကမနှက်ဖြန်မရှိနိုင်ဘူး။ဒီနေ့ပြောလို့ရတဲ့စကားကမနှက်ဖြန်မှာပြောခွင့်မရနိုင်ဘူး။အဲ့ဒါကြောင့်ပဲကိုယ့်ရဲ့အနာမှာတကယ်ရှိနေပေးတဲ့သူတွေကိုနောက်မှတန်ဖိုးထားမယ်ဆိုတာမျိုးမလုပ်သင့်ပါဘူးတဲ့နောက်မှကျေးဇူးတင်မယ်ဆိုတဲ့အချိန်မှာတချို့လူတွေကကိုယ့်ရဲ့ဘဝတွေကနေအဝေးကြီးရောက်သွားတတ်လို့ပါလူတစ်ယောက်ကကိုယ့်ရဲ့ဘဝတွေမှာဘယ်လောက်အချိန်ကြာကြာရှိနေမလဲဆိုတာမသိကြလှပါဘူးဒါပေမဲ့သူရှိနေပေးတဲ့အချိန်မှာရောကိုကသူ့ရဲ့တန်ဖိုးကိုသိခဲ့သလားဆိုတာကတော့ကိုရဲ့တာဝန်ပဲဖြစ်ပါတယ်ဆိုပြီးဆီယမရဲ့ဆောင်းပါးလေးကိုဒီနေရာလေးမှာပဲအဆုံးသတ်ထားပါတယ်ရှင်။ဆီယမရေးသားနေတဲ့အခုလိုစာပေလေးတွေကို update ဖတ်ရှုခြင်းနဲ့ဆိုရင်တော့ဆီယမရဲ့ Facebook page ဖြစ်တဲ့ညာနာဆိုတဲ့ page လေးမှာတွားရောက်ဖတ်ရှုလို့ရပါတယ်။ဆီယမညာနာရေးသားထုတ်ဝေထားတဲ့စာအုပ်တွေကို City Med Center တွေနဲ့အမျိုးမျိုးအနေနဲ့ကစာအုပ်ဆိုင်များမှာလည်းဝယ်ယူရရှိနိုင်ပါတယ်ရှင်။ online ကနေမှာယူခြင်းနဲ့ဆိုရင်လည်းဆီယမရဲ့ Facebook page Messenger မှာတွားရောက်ပြီးတော့ဆက်သွယ်မှာယူလို့ရနိုင်ပါတယ်။ပြီးဆုံးတဲ့ဒီနားထောင်ပေးခဲ့ကြတဲ့တူတယောက်ချင်းစီတိုင်းကိုအများကြီးကျေးဇူးတင်ပါတယ်။နောက်ထပ်ဆောင်ပါလေးတွေဖျက်ပြနိုင်အောင်လည်းကြိုးစားပါအောင်မယ်ရှင်။